ါဠိစာပါဒီကနေ့ဧပြီလ20ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်တွေမှာစစ်ကောင်စီကအေးအေးအလိုမရှိကြောင်းမွတ်စလင်တွေကိုငွေပေးပြီးအတင်းဆန္ဒပြခိုင်းနေတဲ့သတင်းခပ်ပြေးလာတဲ့မြန်မာနေချာဆောင်တပ်ဖွဲ့ဝင်285ယောက်ကိုလာမယ့်တနင်္လာနေ့မှာဒုတိယအကြိမ်ဘင်္ဂလားဒေ့ရှ်ကနေပြန်ပို့မယ့်သတင်းဘူဒီတောင်မှာလူမျိုးရေးပဋိပက္ခတွေဖြစ်ပွားအောင်အေအေကဖန်တီးနေတယ်လို့စစ်ကောင်စီပြောရေးဆိုခွင့်ရှိသူဘုရှုပ်စောမင်းထွန်းကတံပြန်ဆွဆေးလာတယ်ဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ရခိုင်ပြည်မြို့တော်စစ်တွေမြို့မှာအာရခတတော်အေအေကိုအလိုမရှိကြောင်းစစ်ကောင်စီကမွတ်စလင်တွေကိုငွေပေးပြီးအတင်းအဓမ္မဆန္ဒပြခိုင်းခဲ့ပါတယ်ဒီကနေ့ဧပြီလ20ရက်နေ့မနက်9နာရီခွဲလောက်မှာစစ်တွေမျိုးဘူးမေမွတ်စလင်ကြီးရွာကနေစတင်ပြီးစစ်တွေမျိုးအနံကိုမွတ်စလင်လူဦးရေ1000လောက်ကရခိုင်မြို့မှာအေးအေးအလိုမရှိဆိုတဲ့ signboard တွေကိုကန်ဆောင်ပြီးတော့ဆန္ဒပြခဲ့တာပါစစ်ကောင်စီခိုင်းတာမလုပ်လို့ရှိရင်2012ခုနှစ်ကလိုပဲလူမျိုးရေးအထက်ကယုံတွေဖြစ်အောင်ဖန်တီးမယ်အေးအေးကိုထောက်ခံအားပေးနေတဲ့ရွာတွေအဖြစ်သတ်မှတ်မယ်ဆိုပြီးတော့ချိန်ချောက်ခဲ့တာဖြစ်တယ်လို့စစ်ကောင်စီကအတင်းအဓမ္မဖိအားပေးဆန္ဒပြခိုင်းလို့ထွက်ပြေးတိမ်းရှောင်နေတဲ့မွတ်စလင်လူငယ်တယောက်ကပြောပါတယ်စစ်ကောင်စီကအတင်းဖိအားပေးစီခိုင်းနေတဲ့အတိုင်းအေးအေးအလိုမရှိကြောင်းဆန္ဒပြသူမွတ်စလင်တွေကိုတယောက်ကိုငွေကျပ်2000ကနေ4000အထိပေးမယ်ဆိုပြီးမဲ့လုံးပေးထားကဆန္ဒပြရမှာမပါဝင်သူတွေကိုတော့တနက်နက်ပြစ်သက်ကအပြင်းအထန်အရေးယူသွားမယ်လို့စစ်ကောင်စီကချင်းချောက်ထားတာဖြစ်ပါတယ်စစ်တွေမျိုးမှာရခိုင်ပြည်နယ်ဝန်ကြီးချုပ်ကစစ်တွေမျိုးမွတ်စလင်ကြီးရွာအုပ်ချုပ်ရေးမှုန်းတွေနဲ့ခေါင်းဆောင်ပိုင်းတွေကိုပြီးခဲ့တဲ့ဧပြီလ6ရက်နေ့ကရခိုင်ပြည်နယ်အစိုးရအဖွဲ့ရုံးကိုခေါ်ယူပြီးတော့ဧပြီလ20ရက်နေ့မှာအေအေကိုအလိုမရှိကြောင်းဆန္ဒပြဖို့အတွက်အတင်းအဓမ္မဖိအားပေးစေခိုင်းခဲ့တယ်လို့မွတ်စလင်အသံဝန်ကနေပြောပါရယ်။အဲ့ဒီလိုဆန္ဒပြတဲ့အခါမှာစစ်တွေမျိုးအောင်မင်္ဂလာရက်ကွက်၊မကြီးမြိုင်ရက်ကွက်၊ကသေးရက်ကွက်၊ဘူးမေရက်ကွက်နဲ့မြို့အနီးအနားကမွတ်စလင်ကြီးရွာတွေကအသက်18နှစ်နဲ့အထက်မွတ်စလင်လူဦးရေ1000ကျော်လောက်အထိပါဝင်ရမယ်လို့လည်းချိန်ချောက်ပြောဆိုထားတာဖြစ်ပါရယ်ရှင်။စစ်ကောင်စီနဲ့အာရခတတော်အေအေတို့တိုက်ပွဲတွေကြောင့်ဘင်္ဂလားဒေ့ရှ်ကိုဒုတိယအကြိမ်ထွက်ပြေးတင်းရှောင်လာတဲ့မြန်မာနေရှားဆောင်ရဲတပ်ဖွဲ့ဝင်285ယောက်ကိုလာမယ့်တလင်းလာနေ့မှာဘင်္ဂလားဒေ့ရှ်ဘက်ကနေမြန်မာနိုင်ငံကိုပြန်ပို့မယ်လို့သိရပါတယ်။ဘင်္ဂလားဒေ့ရှ်ကိုထွက်ပြေးတင်းရှောင်လာတဲ့မြန်မာနေရှားဆောင်ရဲတပ်ဖွဲ့နဲ့စစ်ကောင်စီတပ်သားတွေကိုဒုတိယအကြိမ်အဖြစ်နေရပြန်ပို့ရေးအစီအစဉ်တွေကိုအစိုးရကအပိသက်လှုပ်ဆောင်ခဲ့တယ်လို့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ကပြောကြားပါတယ်။မြန်မာနေချာဆောင်တက် BGF ရဲ့အဖွဲ့ဝင်အများအပြားနဲ့နောက်ထပ်ရောက်ရှိလာတဲ့မြန်မာစစ်သားတွေအတွက်လော်လော့ဆယ်မြန်မာအစိုးရတာဝန်ရှိသူတွေနဲ့ညှိနှိုင်းနေပြီးတော့ဧပြီလ22ရက်နေ့မှာသင်္ဘောနဲ့ပြင်ခေါ်ဖို့ခွင့်ပြုထားတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးကတောက်ကြနေကသတင်းထောက်တွေကိုပြောကြားခဲ့တာပါမြန်မာနိုင်ငံမှာတောင်းတနေတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား150ကိုလည်းသင်္ဘောနဲ့ပြင်ခေါ်ယူမယ်လို့ဝန်ကြီးချုပ်ကပြောဆိုခဲ့ပါတယ်ဖေဖော်ဝါရီလ15ရက်နေ့ကလည်းရခိုင်ပြည်နယ်အတွင်းပဋိပက္ခတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံကိုလက်နက်တွေနဲ့အတူထွက်ပြေးတင်းရှောင်လာတဲ့မြန်မာနေချာဆောင်တပ်ဖွဲ့ဝင်330ကိုမြန်မာနိုင်ငံဘက်ကပြန်ပို့ခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်ကိုထွက်ပြေးတင်းရှောင်လာကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အရေအတွက်ဟာစုစုပေါင်း589ယောက်အထိရှိလာခဲ့ပြီးဖြစ်တယ်လို့လည်းသိရပါတယ်ရှင်။တမျိုးလုံးနှီးပါမိရှုခံခဲ့ရတဲ့ဘူဒီတော်မျိုးက ACD ဖုံးတော်ကြီးကျောင်းမှာကျမ်းမာရေးမကောင်းသူတွေအပါအဝင်တက်ကြီးရွေအိုနှစ်ရကျော်ဟာပိတ်မိနေတယ်လို့ဘူဒီတော်မျိုးခံတွေကပြောဆိုကြပါတယ် ACD ဖုံးတော်ကြီးကျောင်းမှာကိုရိုနာကနဲ့ကျမ်းမာရေးမကောင်းသူတွေတက်ကြီးရွေအိုတွေနှစ်ရကျော်လောက်အထိပိတ်မိနေတာဖြစ်တယ်လို့ဘူဒီတော်ဒေသခံတယောက်ကပြောပါတယ်ဘူဒီတော်မျိုးရက်ကွက်လေးကိုမိရှုမှုဖြစ်ပွားခဲ့ပြီးတဲ့နောက်နာမကျန်းဖြစ်နေသူတွေနဲ့လူအိုလူနာ80ကျော်ဟာအစ်စီဖုန်းတော်ကြီးအကြောင်းကိုခေါ်လုံလာခဲ့ကြပြီးရက်ကွက်ငါအပါအဝင်တခြားရက်ကွက်တွေကမိလောင်တဲ့နေရာတွေကဒုက္ခသည်တွေဟာအစ်စီဖုန်းတော်ကြီးအကြောင်းမှာခေါ်လုံနေကြတာဖြစ်ပါတယ်။နောက်ထပ်ရခိုင်သတင်းတပုတ်အနေနဲ့ဘူတိတော်မျိုးကရခိုင်လူမျိုးတွေရဲ့နေအိမ်တွေကိုစစ်ကောင်စီတပ်ရဲ့ဦးဆောင်မှုနဲ့စစ်ကောင်စီကြောထောက်နောက်ခံပြုထားတဲ့လက်နက်ကင်မွတ်စလင်တွေကမိရှို့ဖျက်ဆီးနေပေမဲ့လည်းစစ်ကောင်စီပြောရေးဆိုခွင့်ရှိသူဘိုးရှုပ်စောမင်းထွန်းကတော့မဟုတ်မှန်ကြောင်းညင်းဆိုထားပြီးရခိုင်တတော်အေအေကိုလူမျိုးရေးပဋိပက္ခတွေဖြစ်အောင်ဖန်တီးနေတာဖြစ်တယ်လို့တံပြန်ဆွဆေးပြောဆိုလိုက်ပါတယ်။ဘူဒီရောင်မောင်တော်ဒေသမှာလူမျိုးရေးပဋိပက္ခတွေဖြစ်ပွားလာအောင်တပ်မတော်နဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကိုအထင်အမြင်လွှဲမအောင်တမင်သက်သက်လှုပ်ကြံဖန်တီးရေးသားနေတာဖြစ်တယ်လို့ဧပြီလ18ရက်နေ့ကစစ်ကောင်စီရဲ့သတင်းမီဒီယာတွေမှာပြောကြားခဲ့တာပါ။အ
အရက်ခတ်တော်အေအေပြောရေးဆိုခွင့်ရှိသူဦးခိုင်သူခါကတော့အခုလိုတိုက်ပွဲပြင်းထန်နေတဲ့အချိန်မှာအာဆာနဲ့ ARA အကြမ်းဖက်အုပ်စုတွေဟာစစ်ကောင်စီကသင်တန်းတက်တာစစ်ကောင်စီကတက်ဆင်ပေးထားတဲ့လက်နက်တွေနဲ့အခုလိုတိုက်ခိုက်နေတာဖြစ်တယ်လို့တုံ့ပြန်ထားပါတယ်။ဒီလို့ရဲဟာအလွန်အန္တရာယ်များပြီးတော့ဘာသာရေးလူမျိုးရေးအထိကယုံတွေဖြစ်ပွားလာအောင်ရည်ရွယ်ချက်ရှိရှိနဲ့လှုပ်ဆောင်နေတာဖြစ်တယ်လို့လည်းသူကဆက်လက်ပြောဆိုထားပါတယ်။ဘူဒီတောင်မောင်တို့ဒေသမှာဒီအကျန်းဖက်ဖက်စစ်စစ်ကောင်စီဟာဒီမု슬လင်ဘာသာရေးအစွမ်းရောက်ဒီအကျန်းဖက်အဖွဲ့အစည်းတွေဖြစ်တဲ့ဒီအာဆာ ARA နဲ့ဒီအခြားအစွမ်းရောက်မု슬လင်တွေကိုဟိုသင်တန်းပေးဒီလက်နက်တပ်ဆင်ပေးတာတွေလုပ်နေပါတယ်ဟိုဒီမု슬လင်အစွမ်းရောက်အဖွဲ့တွေနဲ့ဒီစစ်ကောင်စီပူပေါင်းအဖွဲ့တွေဟာဒီဘူဒီတောင်မြို့ထေကဒီရခိုင်လူမျိုးတွေရဲ့အိမ်တွေဒီတခြားဘာသာဝင်တွေရဲ့အိမ်တွေကိုဟိုဖောက်ထွင်းခိုးယူတာဒီမီးရှို့ဖျက်ဆီးတာတွေကိုဟိုလှုပ်ဆောင်နေတာရှိပါတယ်။ဟိုဒါဟာမွတ်စလင်တွေနဲ့ဒီတခြားဘာသာဝင်တွေကြားမှာဒီလူမျိုးရေးဘာသာရေးပဋိပက္ခတွေဖြစ်အောင်ဒါစစ်ကောင်စီကရည်ရွယ်ချက်ရှိရှိနဲ့ဟိုဖန်တီးလှုပ်ဆောင်နေတာဖြစ်ပါတယ်။မော်စလင်အရေးလှုပ်ရှားသူရိုနီဆန်းလွင်ကလည်းဘူတိတောင်မြို့နယ်အတွင်းမှာနေအိမ်တွေကိုဝင်ရောက်ဖျက်ဆီးနေတဲ့သတင်းတွေကိုကြားသိရပြီးအတိမပြုတ်နိုင်သေးပေမဲ့စစ်ကောင်စီကမော်စလင်တွေကိုအတင်းအဓမ္မဖိအားပေးကာခိုက်စေတာတွေရှိနေတာကိုကြားသိနေရတယ်လို့ပြောဆိုထားပါတယ်။စစ်ကောင်စီဟာ KSSF ရခိုင်ပြည်နယ်မှာထိလွေရှာလေရှိတဲ့လူမျိုးစုတွေအကြားသွေးထုတ်ပြီးပဋိပက္ခတွေဖြစ်အောင်လှုပ်ဆောင်ခဲ့တယ်လို့လက်ရှိမှာလည်းလူမျိုးရေးဘာသာရေးပဋိပက္ခတွေဖြစ်ပွားအောင်အကြီးအကျယ်သွေးထုတ်လှုပ်ဆောင်မှုတွေပြုလုပ်နေတာဖြစ်တယ်လို့ရခိုင်နဲ့မွတ်စလင်နှစ်ဖက်အတိုင်းအဝိုင်းတွေကတညီတညွတ်ထဲပြောဆိုကြပါရစေ။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ထိုင်းမြန်မာနယ်စပ်မြဝတီကုန်သွယ်ရေးတရားနှစ်မှာခိုအောင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကို KNLA နဲ့မဟာမိတ်တပ်တွေစီးနှင်းတိုက်ခိုက်တာကြောင့်ဒေသခံထောင်ထဲရှိပြီးတောင်ရင်မြေကန်ဘေးကိုတိမ်းရှောင်နေကြရတယ်လို့ဒေသခံတွေစီကနေသိရပါဗျ။ထိုင်းမြန်မာနယ်စပ်မေးဆောက်မြဝတီအဓိကကုန်သွယ်ရေးလုပ်တဲ့ရှစ်ကြီးရဲတရာအမှတ်နှစ်မြဝတီဖက်ချမ်းမှာခိုအောင်နေထိုင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကို KNLA နဲ့မဟာမိတ်တပ်တွေဟာစီးနှင်းဝင်ရောက်တိုက်ခိုက်ခဲ့ပြီးအပိသက်ရှင်းလင်းနိုင်လိုက်ပြီလို့လည်းသတင်းတွေမှာဖော်ပြပါဗျ။တရားအမှတ်နှစ်မှာတက်ဆွေးနေထိုင်နေတဲ့ခလာရ205တက်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဒီကနေ့မနက်9နာရီလောက်မှာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့မဟာမိတ်ပူးပေါင်းတပ်တွေဟာဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်နှစ်နိုင်ငံနေဆက်အနေတိုက်ပွဲတွေပြင်းထန်ခဲ့ပြီးထိုင်းဘက်မှာလည်းထိုင်းစစ်တပ်ကလုံခြုံရေးအပြစ်ယူပြီးစောင့်ကြည့်နေပါတယ်။နှစ်ဖက်တိုက်ပွဲဟာညကလေးကဖြစ်ပွားနေခဲ့ပြီးတော့ဒီကနေ့မနက်9နာရီလောက်ကစပြီးပို့ပြီးပြင်းထန်လာကမနက်7နာရီကျော်လောက်အထိတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတယ်လို့သိရပါတယ်။မနေ့ကညကလေးက KNLA နဲ့မဟာမိတ်တပ်တွေဟာတရားနှစ်ကိုဝိုင်းဝန်းပိတ်ဆို့တိုက်ခိုက်ခဲ့ပြီးတော့ဒရုန်းပုံးတွေနဲ့တိုက်ခိုက်ခဲ့တဲ့အတွက်တရားနှစ်မြန်မာဖက်ချန်ခမ်းမဆောင်ထိခိုက်ပျက်စီးမှုတရှိုးရှိခဲ့တယ်လို့လည်းသိရပါတယ်။နောက်ဆုံးရရှိထားတဲ့သတင်းတွေအရရှစ်ကြီးရဲတရားအမှတ်နှစ်မှာခိုအောင်နေထိုင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုအပိသက်ရှင်းလင်းနိုင်လိုက်ပြီလို့တော်လန်ရေးပူပေါင်းတပ်ဖွဲ့တွေဘက်ကသတင်းမီဒီယာတရှိုးကိုအတည်ပြုပြောဆိုထားပေမဲ့လည်းနရီစရာအနေနဲ့အတိမပြုနိုင်သေးပါဘူးရှင်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့တောက်ကြနေမနဲ့အစောပိုင်းမှာအီရန်နိုင်ငံအစ်ဖာဟန်မြို့မှာကြီလောင်တဲ့ပောက်ကွဲတံတွေနဲ့အတူအစ်ရေးကပြစ်လွတ်လိုက်တဲ့ဒရုန်းတွေကြားရောက်ပောက်ကွဲခဲ့ပါတယ်။အီရန်ထိပ်တန်းအရာရှိတဦးကတော့အခုတိုက်ခိုက်မှုအတွက်အစ်ရေးကိုလက်တုံ့ပြန်ဖို့အစီအစဉ်မရှိဘူးလို့ရိုက်တာသတင်းဌာနကပြောကြားခဲ့ပါတယ်။ဒါဟာပြီးခဲ့တဲ့အပတ်ကအီရန်နိုင်ငံကအစ်ရေးကိုဒရုန်းနဲ့ပြစ်ခတ်တိုက်ခိုက်ခဲ့မှုအပေါ်အစ်ရေးကလက်တုံပြန်တာဖြစ်ပြီးအရှေ့လေပိုင်းဒေသမှာစစ်မီးတွေတောက်လောင်လာတော့မလားဆိုပြီးနိုင်ငံတကာကစိုးရိမ်မကင်ဖြစ်နေကြပါတယ်။ဒါပေမဲ့လည်းအစ်ရေးရဲ့အီရန်နိုင်ငံအစ်ဖာဟန်မြို့ကိုဒရုန်းနဲ့တိုက်ခိုက်မှုမှာကြီးမားတဲ့ထိခိုက်ပျက်စီးမှုနဲ့တေဆုံးမှုတွေမရှိခဲ့သလိုလက်တုံပြန်တိုက်ခိုက်သွားဖို့လည်းအစီအစဉ်မရှိဘူးလို့အီရန်နိုင်ငံကြားရေးဝန်ကြီးဌာနကပြောကြားလိုက်ပါတယ်။အီရန်မီဒီယာတွေနဲ့တာဝန်ရှိသူတွေရဲ့ပြောကြားချက်တွေအရအီရန်အလေပိုင်းအစ်ဖာဟန်မြို့ကိုပြစ်ခတ်လိုက်တဲ့ X-ray drone 3စင်းကိုပြစ်ရှာနိုင်ခဲ့ပြီးပောက်ကွဲမှုအနည်းငယ်သာဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။ဒီတိုက်ခိုက်မှုဟာ X-ray လက်ချက်ဆိုတာထက်စင်ဝင်ထိုးဖောက်ဝင်ရောက်လာသူတွေရဲ့လက်ချက်ဖြစ်ဖို့များတယ်လို့အီရန်ကပြောဆိုထားပါတယ်ရှင်။နရီစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့နရီစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို
www.narisia.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ Narisia ရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။အားလုံးကျေးဇူးမှရှင်လန်ကြပါစေရှင်။